ိကတော့ဒုတိယခွေလုံနေလို့ငြိမ်လို့ဖြစ်တာလေဒုတိယခွေကျတော့အခုဘန်နဲ့က10ပုတ်လောက်တည်တယ်ပြီးတော့လွန်ခဲ့တဲ့နှစ်နှစ်လောက်ကစာတင်ကြောင်းတွေပိတ်ထားတယ်ဆိုတော့တေးရဗန်ထွက်ရှိထားတဲ့အေတင်စောစောဟာသူ့ရဲ့ဒုတိယမြောက်အခွေအတွက်ပြင်ဆင်နေပါပြီဒီအခွေထဲကသချင်းတွေကိုတော့သူ့ရဲ့ assignment ဘန်နဲ့အတူအဓိကတီးခတ်ထားတာဖြစ်ပါတယ်အဓိကတော့ဒုတိယခွေလုံနေလို့ငြိမ်လို့ဖြစ်တာလေဒုတိယခွေကျတော့အခုဘန်နဲ့က10ပုတ်လောက်တည်တယ်ပြီးတော့အဘဝကဘုဆော့ရှယ်ရောသူတို့နဲ့လည်းအဲကိုဇော်လာတို့နဲ့လည်းဖန်ပူပေါင်းပြီးတော့ဖန်တီးထားတာရှိတယ်အဲ့ဒါတွေကအခုအတီးပိုင်းပြီးတော့အဆိုပိုင်းပေါ့နော်အခုဒီရပိုင်းအဆိုလုံနေလို့အဲ့ဒါတွေအကြောင်းမလို့ဒီပွဲတွေလိုက်ပြီးတော့ပွဲတွေမဆိုဖြစ်သေးဘူးအခုလောလောဆယ်ဒီခွေဝဲအဓိကလုံပြင်းနေဂီတလောကထဲမှာဖြတ်တန်းနေသူတွေမှာအခက်ခဲတွေအများကြီးရှိပြီးစိတ်ကြိုက်ဖန်တီးမှုရရှိဖို့အတွက်အများကြီးစိတ်ရှည်ရတယ်လို့လည်းသူကပြောခဲ့ပါတယ်အဓိကတော့ရော့ဂီတရလို့မဟုတ်ဘူးဘယ်ဂီတပဲမဆိုဒီထဲထဲဖြတ်တန်းနေတဲ့လူတွေကတော့အခက်ခဲတွေအများကြီးရှိတယ်ဗောအခက်ခဲအများကြီးရှိသလားဖန်တီးရတဲ့နေရာမှာအခက်ခဲတွေရှိကြတယ်ပြီးတော့တချင်းတစ်ခုထွက်လာဖို့ကတော်တော်ခက်ခဲတယ်စကလုံးအပြင်ပြောဖို့တော့ခါကြိုက်ခက်တယ်တို့အဲ့လိုမျိုးငွေကြေးအချိန်ပြီးတော့တစ်ဖက်မှာစိတ်ရှည်ရမှုတွေလေအဲ့လိုမျိုးအများကြီးနောက်ပြီးတော့ကိုဖန်တီးတဲ့ဟာတကယ်ကိုစိတ်ကြိုက်အထိဖြစ်လာလားမဖြစ်လာဘူးလားဆိုတဲ့အမျိုးအဲ့မဖြစ်လာရင်ဖြစ်လာတယ်ဒီအဲ့လိုသွားဖို့အဲ့ဒါတည်းကတအားဟိုဘယ်လိုမှရှည်တယ်ပေါ့နော်ရှည်တော့ဒါတချင်းဖန်တီးတဲ့လူလည်းအကုန်သိပါတယ်ဒါတို့လည်းကုန်ဖြတ်ကျော်နေရတာပါ